โอ้ที่ปีจันทร์เรามาเลยดีมิสเตอร์เนี่ยมิสลูชินมิสเตียจโรปูวิโอลูติจาเนาะปูมีอะไรบ้างเนาะมิสเตอร์เนี่ยวันนี้สบู่นี่อันเนี่ยมีเนี่ยบ้างเนาะสบู่นี่อันเนี่ยรู้มันตีจาอะไรสิเนี่ยดูมันตีจาสิเนี่ยดูมีอะไรบ้างเนาะจันทร์เราดีมิสเตอร์ที่บิวตี้เพจันนี่เดี๋ยวมาแต่แกอุจูซานี่เลยลุงเอริเลยชิบาร์เลยเอ็ดว่าจะจันทร์เราดูกูรู้มิสเตอร์ลุงเอริโอเลยကျွန်တော်တို့ပို့ပြီးတော့စိတ်ဝင်စားပြီးတော့ sporting ပြေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နိုင်ငံတကာမှာပိုကောင်းတဲ့ရလဒ်တွေနေရာတခုတွေရလာမယ်လို့ကျွန်တော်ထင်ပါတယ်။တာဝန်ကတော့အရင်ကြီးွားရပေါ့နော်။ကိုယ်နိုင်ငံရဲ့ဂုဏ်ဆောင်ပြီးတော့ပိုလန်ကိုသွားပြန်ရမှာဆိုတော့အရင်တော့တာဝန်ကြီးရပေါ့နော်။အဲ့လိုတာဝန်ကြီးတဲ့အတွက်ကျွန်တော်အကောင်းဆုံးရှေ့ကိုဆက်ပြီးတော့စူးစမ်းပြီးလှုပ်ဆောင်သွားမယ်လို့ဆက်ပြီးတော့လည်းအဲလေ့လာပြီးတော့အားပေးကြပါအောင်လို့ဖိတ်ခေါ်လိုက်ပါမယ်။ကျွန်တော်ကတော့ MSN 11ပေါ့เนาะတက်ဦးမမောင်ဖြစ်ပါတယ်အဲကျွန်တော်ကတော့အခု Mr. Supranational ရဲ့မြန်မာပေါ့เนาะကျွန်တော်ဝင်းနာစုရခဲ့ဖြစ်ပါတယ်ဟုတ်ကျွန်တော်ကတော့ MSN 13သူရဆောင်ပါအဲကျွန်တော်ကတော့ First Runner ပေါ့เนาะဒါ Mr. Supranational မြန်မာ2024ရဲ့ Second First Runner ပါကိုအကောင်းဆုံးလုပ်ခဲ့တဲ့အတွက်ဒီစုကတော့ထိုက်တန်နေလို့တော့ခံစားပါတယ်ကိုလည်းလုံနိုင်သလောက်ကိုဘက်ကနေ Indict Adict ဒီပြိုင်ပွဲပေါ်မှာကျွန်တော်တရားရဂိုင်းလုံးစိတ်နစ်ပြီးလုပ်ခဲ့တဲ့အတွက်ကျေနပ်ပါတယ်ကျွန်တော်လည်းအကောင်းဆုံးပေါ့နော်ခက်ခဲကြရရနေပြီးတော့မှအကောင်းဆုံးစူးစမ်းပြီးတော့ရှင်ပြိုင်ခဲ့တဲ့ပြိုင်ပွဲဖြစ်ပါတယ်အဲ့အတွက်လည်းဝမ်းသာပီတိဖြစ်မိပါတယ်ဟုတ်ပြိုင်ခွင့်နေရတဲ့အတွေ့အကြုံတော့အများကြီးပဲပေါ့နော်ဒါ communication တွေလည်းကောင်းပါတယ်ကျွန်တော်တို့တငယ်ချင်းတွေလည်းရပါတယ်တယောက်နဲ့တယောက် sharing လုပ်တဲ့ပေါ့နော်သူတို့ရဲ့ဘဝအတွေ့အကြုံတွေလူပညာနဲ့ပတ်သက်တဲ့အတွေ့အကြုံတွေအကုန်လုံးလည်းတယောက်ချင်းစီရနေပြီးတော့သင်ယူပြီးတော့ရခဲ့တယ်ပေါ့နော်အဲကိုသူကဆိုရလဲကျွန်တော်ရဲ့ senior ဆိုတော့သူရှိရလဲအများကြီးပဲမတင်ယူရရပေါ့ဒီဒီပြိုင်ပွဲမှာဟောအဲ့တည်းလဲအများကြီးကျေးဇူးတင်ပါတယ်အဲမဟုတ်တာမန်နာတော့ဝန်ထမ်းတိမှန်ခဲ့ပြီမဲ့ဒီလောက်နဲ့ရတယ်ဆိုတော့ဒါလဲကိုနဲ့ထိုက်တန်တဲ့နေရာတခုလိုပဲတတ်မှတ်လိုက်ပါတယ်ဒါကိုဘက်ကအကောင်းဆုံးလုပ်ခဲ့ပြီးပါလိမ့်နော်ဆိုတော့ဒီထက်ပို့ပြီးတော့လုပ်ပြနိုင်မယ်ဆိုလို့ရှိရင်တော့ပိုကောင်းမယ်လို့ထင်တာပဲဒါပေမဲ့ကိုလုပ်ခဲ့တာကတော့အကောင်းဆုံးဖြစ်ခဲ့တဲ့အတွက်တော့တရားရဂိုင်းတော့စိတ်ကျနေမှုရှိပါတယ်ဟုတ်အဲ့လိုအားမလို့အားမရတော့မရှိပါဘူးဒါကတော့ဟိုပြိုင်ပွဲတစ်ပွဲပြိုင်ပြီဆိုလို့ရှိရင်တော့အနိုင်နဲ့အရှုံးနှစ်ခုပဲရှိမှာပေါ့နော်အဲ့ဒီကိုကနိုင်ဝိုင်းရောဘယ်လိုခံစားချက်ဖြစ်မလဲရှုံးဝိုင်းရောဘယ်လိုခံစားချက်ဖြစ်မလဲဆိုတာအစားကလေးပြင်ဆင်ထားတာဖြစ်တဲ့အတွက်တော့ဒီခံဒီ first runner ကကိုနဲ့ဟိုဘယ်လိုပြောရမလဲထိုက်တန်လားမထိုက်တန်ဘူးလားဆိုတော့အဲ့လိုမျိုးခံစားချက်တော့မဖြစ်ပါဘူးဒါကိုအကောင်းဆုံးစူးစမ်းခဲ့တဲ့အတွက်ဒီနေရာကိုရရလို့ပဲထင်ပါတယ်ဟုတ်တာဝန်ကတော့အရင်ကြီးွားရပေါ့နော်ကိုယ်နိုင်ငံရဲ့ဂုဏ်ဆောင်ပြီးတော့ပိုလန်ကိုသွားပြန်ရမှာဆိုတော့အရင်တော့တာဝန်ကြီးရပေါ့နော်အဲ့လိုတာဝန်ကြီးတဲ့အတွက်ကျွန်တော်အကောင်းဆုံးရှေ့ကိုဆက်ပြီးတော့စူးစမ်းပြီးလှုပ်ဆောင်သွားမယ်လို့ဆက်ပြီးတော့လည်းလေ့လာပြီးတော့အားပေးကြပါအောင်လို့ဖိတ်ခေါ်လိုက်ပါတယ်ဟောဒီပေးချန်လောကမှာလေဒီမစ္စတာနဲ့မစ်ဆိုလို့ရှိရင်မစ်တရားကျတော့ပို့ပြီးတော့လူတိကြရပေါ့မစ္စတာဟာပို့များတယ်ပေါ့နော်မစ္စတာရဲ့ဘုန်းနဲ့ supporting အားနေလို့အားနေတာမြင်နေပေါ့နော် supporting အားနေလို့မတိကြတာရှိတယ်ဒီမတိကြရရှိရဲ့လိုမျိုးတွေပေါ့နော်ဟာကျွန်တော်တို့ဒီမစ္စတာတွေဒီ beauty pageant တွေထဲမှာတကယ်ကိုစူးစမ်းနေတဲ့လူငယ်တွေလည်းရှိပါတယ်အဲ့အတွက်ကြောင့်ကျွန်တော်တို့ဒီအခုလိုမစ္စတာတွေလူငယ်တွေကိုလည်းကျွန်တော်တို့ပို့ပြီးတော့စိတ်ဝင်စားပြီးတော့ sporting ပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့နိုင်ငံတကာမှာပိုကောင်းတဲ့ရလဒ်တွေနေရာတခုတွေရလာမယ်လို့ကျွန်တော်ထင်ပါတယ်အဲကျွန်တော်ကတော့ဟိုအရင်တည်းကပေါ့နော်ကျွန်တော်အလုပ်တစ်ခုလုပ်လို့ရှိရင်လုပ်တဲ့အလုပ်ကိုကျွန်တော်အသေးစိတ်ပေါ့နော်အတတ်နိုင်ဆုံးအကောင်းဆုံးဖြစ်အောင်လုပ်ရှင်တဲ့စိတ်ရှိရပေါ့နော်အဲ့အကြတော့ကျွန်တော်တကယ်တော့တွားပြန်ပြင်းရင်လည်းကျွန်တော်ဘက်ကကျွန်တော်အတက်နိုင်ဆုံးအကောင်းဆုံးချပြမယ်လို့ကျွန်တော်စိတ်ထဲမှာခံယူထားရပဲဟုတ်နည်းနည်းတော့လန့်နေပါတော့အားစင်ညာမဟုတ်ပါဘူးဒါကျွန်တော်တို့ကစင်ညာဒါကျွန်တော်ကဘယ်လိုပြောရမလဲဒီ Moral Academy အကြောင်းလူကနေနဲ့ပပတိသွားရပေါ့နော်အဲ့အတွက်ကြောင့်စင်ညာလို့လူတွေကထင်နေကြတာပေါ့ကျွန်တော်ကအခုဆိုရင်အခုလို on stage ပေါ်မှာတကယ်ကိုရှင်ပြိုင်တဲ့ဒီကုလို beauty pageant ကပထမဆုံးကျွန်တော်ပထမဆုံးအတွေ့အကြုံပေါ့နော်ကျွန်တော်မှအဲ့လို on stage အတွေ့အကြုံမရှိဘူးကျွန်တော်ဓာတ်ပုံရိုက်တဲ့အတွေ့အကြုံတွေပဲကျွန်တော်မှရှိရဲ runway လျှောက်တဲ့အတွေ့အကြုံတော့ရှိရဲဒါပေမဲ့အခုလိုမျိုးလူတစ်ယောက်ကို inspire ဖြစ်အောင်ပြုမူနေထိုင်ရတဲ့လူတစ်ယောက်ဖြစ်နေဒါပထမဆုံးဒါကိုယ့်ရဲ့ခြေလှမ်းဖြစ်တဲ့အခါမှာလူဝဲချက်တွေအများကြီးရှိသွားတာလည်းဖြစ်မှာပေါ့နော်ဟုတ်ကဲ့3လကျော်3လကျော်ပဲပြင်ဆင်ချင်ရမှာပေါ့ဒါကတော့ဒါကျွန်တော်ထက်တော့အသက်ကြီးပြီပေါ့ဒါကျွန်တော်ရဲ့အကူလိုပေါ့တော့ဒါပေမဲ့ဒါကျွန်တော်တို့ကညီကိုလိုပေါင်းတာပေါ့နော်။ဒါညီကိုလိုပဲဆိုတော့ဒါကျွန်တော်ရဲ့ဘယ်လိုပြောမလဲ brother ပေါ့နော်။ကျွန်တော်ရဲ့ brother အဓိကချင်းကိုပို့ပြီးတော့စော်ဖို့ပြောချင်တယ်။အခုလို body ဘိုင်းပေါ့နော်။သူကအကုန်လုံးရုပ်ဆိုလဲချောပြီးသားပဲဒါပြောင်းလဲပြည့်ပြည့်စရာမလိုဘူးလीနော်။ဆိုတော့ကိုယ့်ရဲ့သူနဲ့တခြားနိုင်ငံကိုသွားပြိုင်ပြီဆိုလို့ရှိရင်တခြားသူတွေထွက်
ทไม่ย่อเนี่ยงลูกบอรีโดกูรู้เบรนไมน์นู้ดใช้พิเศษใหญ่เนี่ยไอ้รถพิเศษยามไอ้ลูรถที่มาเลยครับแต่จะน้องเจมส์พี่อ่ะวะเนาะแต่อุ้งเนี่ยจะรู้จักเนี่ยยิงเนี่ยขึ้นเลยยิงเนี่ยตีอ่ะแต่ไม่เป็นมาตีหามยิงเนี่ยจะรู้ว่าแม้แต่ลีมาช่วยเช่าเครียขึ้นนะส่วนเอกเรียเลยเฟรนซิกาซีเลยส่วนเอกเรียเลยโอ้เดียวเนี่ยเดียวก็สกาเล็บโยบยังคนละลุ้นเลยดูดูมุดดีไปตัวสามพี่เจ้าตัวตั้งเงินลุ้นนี่เราไอ้ลุงอยู่สิ่งเดียวเราไม่ใช่ว่าบ่ดิแกมเนี่ยอยากตัวลุ้นเนาะดีกูบอกดิสักคนอยากลงอ่ะก็งงแกมเทรนนี่ด้วยบ่เนาะเจ้าเนี่ยเดียวก็ไอ้สกายพี่โอเพลย์เจ้าเนี่ยเดียวก็ลุ้นตั้งเงินนี่ลุ้นมีด้าซูลุ้นเช่นตัวก็งงอ่ะลุ้นสักคนอยากลงอ่ะเนาะดิแกเราดีจันทร์ organization บอก organization อ่ะก็งงมีด้าซูลุ้นสักสัมบีเทรนบีอะพี่เจ้าด้วยจันทร์ก็งงยินดีเนี่ยปุ๊บขึ้นมาด้วยลูกเช่นกันครับกูจะรู้ดีจิวเวลรี่กงลงกงลงว่าเราจะเซ็นเนี่ยตัวเซ็นปีถาวะปีถาวะเนาะเซ็นเนี่ยปีถาวะเนาะเซ็นเนี่ยตัวเซ็นเนี่ยปีถาวะกันตัวปีดีเพื่อเลยดีว่าเซ็นเนี่ยตัวเป็นสปอนเซอร์ปีถาวะเนาะเซ็นมันเซ็นเนี่ยตัวเป็นสปอนเซอร์ปีถาวะมาเช่นเท้าก็เซ็นเนี่ยตัวยามไปเลยแต่เซ็นเนี่ยตัวไต่เดือดสุดปีละเลยด้วยเพราะยังวันดาวอะไรเลยครับแต่จริงเซ็นเนี่ยตัวเลยดีที่มันก็เอาเงินมาซื้อเลยดีเนี่ยนี่พี่ว่าสุดท้องปีละไปเลยพี่เขาเชื่อสุดว่า